Hello, အားလုံးမင်္ဂလာပါ SMH ID Sharing Sumito Page Sumito YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီလိုမျိုးပေါ့နော်ဗီဒီယိုအဝါကြီးပေါ့ဒီဝါတာနေကျွန်တော်ဒါခလေးတုံးကပေါ့နော်ခလေးတုံးကဗီဒီယိုတစ်ပုတ်ပေါ့နော်အဲဒီကိုကြောင်တက်ဆိုရတဲ့တခြင်းလေးပေါ့အဲဒီတခြင်းလေးကဝါတာနေကျွန်တော်ပြန်ပြီးတော့ပြန်တွေ့တော့ပြန်ဒေါင်းလာတာအဲအဲ့လို quality ပေါ့နော်အဲ့ဒါကိုဒီလောက HD quality ပေါ့နော်1080လောက်ထိဒါဆိုဘယ်လောက်ရှိမလဲ920လောက်ပဲရှိမယ်အဲ့တော့ကျွန်တော် 1080 quality လောက်ထိအဲ quality ကြီးသွားအောင်လုပ်တဲ့နည်းပေါ့နော် quality ဟိုကျွန်တော်ဓာတ်ပုံတွေဆိုတော့ဓာတ်ပုံအဟောင်းနေရှိရမလားဓာတ်ပုံအဟောင်းနေဒါလည်းဗီဒီယိုအဟောင်းပေါ့နော်ဓာတ်ပုံအဟောင်းနေအရန်ဝါးနေလို့ကြီးအောင်လုပ်လို့ရမလားအဲ့လိုပဲဒီဗီဒီယိုလေးတွေအရန်ဝါးနေတဲ့အခါကြီးအောင်လုပ်တဲ့နည်းလေးစလိုက်ကြအောင်အဲခုနဗီဒီယိုလေးကိုပေါ့နော် AI နဲ့ကြည့်အောင်လုပ်တယ်နေဒါ AI နဲ့လုပ်ထားပေါ့နော်အဲ့လိုမျိုးလေးကြည့်သွားအောင်အဲ့လိုမျိုးလေးကြည့်သွားအောင် AI နဲ့လုပ်တဲ့နေပြောပြပြီးမှဖြစ်ပါတယ် Okay ဆက်လိုက်ကြအောင်အဲ့ဆိုရင်ကျွန်တော်တို့က Wink ပေါ့နော် WINK Wink အဲ့ application လေးကိုကျွန်တော် Play Store ကနေdownload ဆွဲထားမှာဖြစ်ပါတယ်နော် Play Store နေ download ဆွဲထားပြီပါ WINK Wink ပေါ့နော်ဒါ download ဆွဲလိုက် download ဆွဲပြီဆိုရင်အဲ့ဒီ Wink တဲ့ဝင်လိုက် Wink application တဲ့ချက်ဝင်ပြီပေါ့နော် Wink application တဲ့ချက်ဝင်ပြီအထဲရောက်ပြီဆိုရင်ကျွန်တော်တို့က AI repair ပေါ့နော် AI repair ဆိုရက် tool ဆီလည်းနဲ့တစ်ချက်နှိပ်ပြီနော်ပြီးပြီဆိုရင်ကျွန်တော်တို့ try now တစ်ချက်နှိပ်ပြီနော် try now တစ်ချက်နေပြီ။ပြီးဆိုကျွန်တော်ခုနဝါနေတဲ့ဗီဒီယိုပေါ့နော်အဲ့ဒါလေးတစ်ချက်ယူလိုက်။နော်ဝါနေတဲ့ဗီဒီယိုလေးကိုလည်းတစ်ချက်ထောက်ပြီးယူကျွန်တော်ဒီဗီဒီယိုယူလိုက်တယ်ပြီးရင် okay လေးပြီးရင်ကျွန်တော် okay လေးဟောဝါနေတဲ့ဗီဒီယိုလေးတစ်ချက်ယူယူပြီးရင်ကျွန်တော် okay နှိပ်ပေါ့နော် okay နှိပ် okay ခလုံးနှိပ်ဆော်ပြရတဲ့ကော okay ပြီးရင်ကျွန်တော်ဒီကအမှန်ကြီးလေးတစ်ချက်ချပေးပါအဲ့ဒါ cropping လုပ်နေအဲ့ဒါလေးတစ်ချက်ဆောင်ပေးနော် video file ရဲ့အဆုံးမှာကျွန်တော်လူကြီးမင်းတို့အတွက် bonus လေးတစ်ခုထည့်ထားပေးတယ်အဲ့ဒါကြောင့်အဆုံးအထိကြည့်သွားပေးလို့ရပါတယ် okay ပြီးဆိုရင်ကျွန်တော်တို့ဒီမှာဒီ tab လေးဒီနား tab လေးတွေကိုအဆုံးဖွင့်ပေးလက်လေးနဲ့တစ်ချက်နှိပ်လိုက်အဲနော်ပြီးလို့ရှင်ဒီမှာ1080ဆိုတဲ့ဟာကိုကျွန်တော်တို့ 4K ပေါ့နော်အဲ okay 4K အထိကြည့်လို့ရ 4K နှိပ်လိုက်နော်ပြီးရင်အမအတန်နေညံနေရရှိရ noise reduction ပေါ့နော်အတန် quality လည်းကောင်းအောင်လုပ်လို့ရ AI color လေးရကျွန်တော်နည်းထည့်မယ်နော်သူလိုတဲ့နေရာလေးသူဖြည့်ပြင်ပေါ့နော် night view တော့မဖွင့်နဲ့တော့မလုပ်ဘူးနော် okay ပြီးပြီဆိုရင်ဒီလောက်ပဲပြီးပြီဆိုရင်ကျွန်တော်တို့ကဒီမှာ auto generate လေးတစ်ချက်နှိပ်ပြီနော်အပြာလေး okay အဲ့မှာ AI repairing လုပ်နေပြီနော် repairing လုပ်နေပြီ 5% 11% အဲ့ဒါတရားပြည့်အောင်ဆောက်လိုက်အဲ့ဆိုရင်ခုနကကျွန်တော်ပြခဲ့တဲ့ဗီဒီယိုဖိုင်အတိုင်းအတန်ရော quality ရော 4K quality နဲ့ရရှိမှာဖြစ်ပါတယ်။ Okay bonus လေးတစ်ခုကျွန်တော်ဆက်ပြီးပြပေးပါမယ်။ bonus လေးစပါပြီဒီလိုမျိုးဗီဒီယိုအဝါးတွေပေါ့နော်။ဓာတ်ပုံအဝါးတွေပေါ့နော်ဒီလိုဘာမှကျွန်တော်တို့ဟိုမလုပ်ရသေးတဲ့ဓာတ်ပုံတွေပေါ့နော်။အဲ့လိုဓာတ်ပုံတွေကိုအဲဒါမျိုးနော် auto color gradient လောက်တာပြီးသား fitter ပေါ့နော်။fitter Pinterest fitter လေးတွေတွဲသုံးတဲ့နည်းလေးပြပေးမှာဖြစ်ပါတယ် Polar application နဲ့ Pinterest နဲ့နှစ်ခုတွဲသုံးအောင်ပါเนาะသူကကိုကိုရန်ချိန်ဆမလို့ဒီလိုအလှလေးပေါ့เนาะဒါမျိုး effect တွေအဲဒါမျိုး effect တွေအဲဒါမျိုး effect တွေပေါ့เนาะဒါမျိုး effect တွေအဲပြီးဒါမျိုး effect တွေအဲဒါမျိုး effect တွေ Polar နဲ့ Pinterest နဲ့အဲနှစ်ခုကျွန်တော်ဘလို့ color gradient လောက်အောင်လေးပေါ့เนาะအဲ့ဒါလေးစလိုက်ကြအောင် Okay အဲ့တော့ကျွန်တော်တို့ကဒီမှာအဲ polar application လေးလိုတယ်ပြီးလို့ရှိရင် pinterest လေးလိုတယ်အဲ့ဒါလေးကလည်းကျွန်တော် play store မှာနော် play store မှာရိုက်ချလိုက်ပါ play store မှာ polar polar လို့ရိုက်ချလိုက် polar app ပေါ့နော်အဲဒီကောင်လေးပေါ့နော် photo filter သူရဲ့အသာချက်အဲ့ဒါလေးပေါ့နော်ပြီးရင် pinterest DRES pinterest နော်အဲအကောင့်နဲ့ pinterest ကလာအဲ့
တရားလဲနော် Pinterest တို့ Polar တို့ဝင်လိုက်ပြီဆိုရှင်သူက Gmail နဲ့ချိတ်ခိုင်းတယ် Gmail account တခုတော့ ready ရှိမှရ Gmail account ဖွင့်နေရကြတော့လွယ်တယ် YouTube မှာပဲရိုက်ချလိုက်ပါနော် Gmail ကတော့အကောင်လုံးရှိကြမှာပါနော်အဲ Gmail လေးနဲ့ချိတ်ပေးလိုက်အဲ့ဒါဆိုရင်သူကလွယ်လွယ်လေး account ရပြီဆိုရှင်ကျွန်တော်တို့အဲ Pinterest တွေဝင်မယ်ပါနော် Pinterest တွေမှာကျွန်တော်တို့ဥစွာပထမနော် Pinterest တွေမှာရိုက်ချပေးရမှာဖြစ်ပါတယ် Pinterest ရဲ့ search တွေမှာပါနော်ဒီ search ထဲမှာရိုက်ချပေးပါနော်နော်ဒီ search ထဲမှာနော် search ထဲမှာရိုက်ချပေးဒါဘယ်လိုမျိုးရိုက်ချပေးရမလဲဆိုတော့ဒါမျိုးပေါ့နော်အဲ polar duck fitter code အမှကိုက duck ပဲဖြစ်ဖြစ်နော်အဲတခြား code တွေလည်းရှာလို့ရတယ်ကျွန်တော် duck ဖြစ်တာကြိုက်တာနော် duck မဟုတ်ဆိုလို့ရှိရင်လည်း pink ပေါ့နော်main ကလေးတော့ဆို pink အစားတစ်ပြက်ပေါ့အဲအဲ့လိုမျိုးရိုက်ရှာမယ်ရိုက်ရှာပြီဆိုရင်ကျွန်တော်တို့က search ရဖြင့်ဆိုပြီးရရှိရနော်ဟုတ်ပါဘူးအဲ့ဒါမနေ့တော့ဒီမှာရိုက်ရှာလိုက်ရိုက်ရှာပြီဆိုရင်အဲ့ဒီကနေ search ကိုပဲနှိပ်လိုက်တယ်နော်ဒီ keyboard က search ကိုနှိပ်လိုက်နော်ကဲတက်လာပြီအဲ့ဆို pink နဲ့ပတ်သက်တဲ့ effect တွေပေါ့နော် main ကလေးတုံးတဲ့ဟာအမှဆိုရင်ကျွန်တော်တို့ဘယ်ဟာလေးကြိုက်လဲလိုက်ကြည့်ကြည့်ပါတော့ဒါမှမဟုတ် enemy styling e n e m y နော် enemy mode ဆိုရှင်လဲ emotion နဲ့နော်စသဖြင့်အဲ့ဒါမှဆို enemy styling ဒါဆိုတော့လာရနော်နော်တော်တော်လာဒါလေးလာရမယ်ဟောဒါလေးလာရဒါလေးလည်းမဆိုကျွန်တော်ဒါလေးသုံးကြည့်မယ်နော်တော်တော်နည်းနည်းအရန်လင်းတယ်အဲ့ဒါလေးသုံးခြင်းအဲသုံးမဲ့ဟာလေးကိုကျွန်တော်တို့ကဒီညာဘက်တောင်မှာအဆက်ကလေး30ရှိတယ်အဲအဆက်ကလေး30နှိပ်လိုက်ပါအဲ့မှာဆိုရင်ကျွန်တော် download image လေးရှိတယ်နော် download လိုက်ပါ download ဆိုရှင်အဲဒါ Pinterest မှာပြီးပြီနော် Pinterest မှာပြီးပြီဆိုတော့ရှင်ကျွန်တော်တို့ခုန Polar ဆို application နဲ့တစ်ချက်သွားပြီးမယ်နော် Polar နဲ့သွားပြီးမယ် Polar နဲ့ရောက်ပြီဆိုတော့ရှင် account ဖွင့်လာတော့ကျွန်တော်မပြတော့ဝင်ပြီးတော့ဆို Gmail နဲ့ချိန်ပေးရုံပဲဆိုတော့နော်ကလစ်ကြည့်ပေါ့နော်โอเคအမှဆိုရင်ကျွန်တော်တို့ကအဲပထမဆုံးတပ်ပုံကျွန်တော်လုပ်မှာဆိုတော့ဒီဟာလေးကိုတစ်ချက်နှိပ်ပြီးမယ်နော် AW အဲဆိုကျွန်တော် gallery ထဲကအဲ gallery ရဲ့ကျွန်တော်တပ်ပုံပြီးလိုက်ပြီနော်အဲဒီပုံကျွန်တော်ပြင်မယ်ပေါ့အဲဆိုရင်ကျွန်တော် fitter ဆိုရက်အကွက်ကလေးနှိပ်ပြီးမယ်နော်ဒီ fitter ဆိုအကွက်ကလေးနှိပ်ပြီးပါပြီးဆိုရင်ကျွန်တော်တို့ကအဲဒီမှာ input တခါလေးလုပ်လို့ရတယ်သူကနော် input fitter ဆိုရက်ကျွန်တော်မျှထုတ်ပြရတဲ့နေရာလေးနှိပ်ပြီးပြန် input qr code ပေါ့เนาะအဲ့ဒါလေးတစ်ချက်နှိပ်ပေးအာတခုတ်မိပါလေကျွန်တော်ပြောပြဖို့ input qr code မှတ်နှိပ်ခင်မှာဒီ wink application application နဲ့ကျွန်တော်တို့ video တွေ quality ကြီးအောင်လုပ်တဲ့ဟာတရက်ကို3ချိန်လားမသိဘူးအဲ့ဒါပဲရရเนาะကျွန်တော်အဲ့ဒါလေးပြောမိသွားလို့ okay input qr code လေးကျွန်တော်နှိပ်ပေးမယ်เนาะ input ဆိုတော့ gallery ထဲကကျွန်တော်ခုန save လိုက်တဲ့ဒီ effect လေးသုံးကြည့်မယ်เนาะအဲ့ဒါလေးလက်နဲ့တစ်ချက်ထောက်လိုက် input filter ဆိုသူပြကြော်ညာလေးတော့နည်းနည်းကြည့်ပေးရပါတော့ဒီမှာဆိုရင် 1862 expo လို့ထုတ်ထုတ်သွားတယ် gallery ရဲ့စီပါအဲနော်မဆိုးမိုင်းမိုင်းလေးအဲပြီးပြီဆိုရင်ကျွန်တော်က instant expo ပေါ့နော်ကျွန်တော်အဲ့ဒါလေးတစ်ချက်နဲ့ expo ထုတ်ရမှာဟုတ်အဲ့မှာဆိုကြော်ညာလေးတစ်ချက်ကြည့်ကြော်ညာလေးတစ်ချက်ကြည့်ပါနော်အဲကြော်ညာလေးဆုံးသွားပြီဆိုရင်ကျွန်တော်ကဒီကအမားလေးတစ်ချက်နှိပ်ပေးလိုက်နော်အမား down ကြီးလဲ down လိုက်ပေါ့သူပြတဲ့ကြော်ညာအဲအဲ့ဆိုရင်ကျွန်တော်တို့ expo ထုတ်လိုက်ပြီနော် expo ထုတ်လိုက်ပြီဟောကြော်ညာခလုတ်ကအမားနေတာဘယ်လိုဖြစ်ပြန်ထွက်ပါမလဲဘယ်တော့ကြည့်လိုက်မယ်ခင်ဗျာ okay ကြည့်ပြီးဆိုတော့ကျွန်တော် instant expo တွေမှာကျွန်တော် gallery ရဲ့ရောက်မရောက်တစ်ချက်ကြည့်ရအောင်အဲ gallery ရဲ့ရောက်သွားပြီနော်gallery ရောက်သွားပြီသူကဝါဝါလေးလှုပ်ထားတဲ့ effect ပုံစံမျိုးဟို shake ခေပုံပုံစံမျိုးပေါ့နော်အဲကြောင့်ဒီဓာတ်လေးအဝါလေး okay အားလုံးကျေးဇူးတင်ပါတယ်ဒါမျိုး photo editing video editing နဲ့ပတ်သက်တဲ့အကြောင်းအရာတွေဒါမှမဟုတ်နီးပညာနဲ့ပတ်သက်တဲ့ Facebook monetize YouTube WhatsApp TikTok Pinterest စသဖြင့် app နဲ့ပတ်သက်တဲ့အကြောင်းအရာတွေသိချင်တယ်ဆိုလို့ရှိရင် Facebook ကအပင်းနေ like နဲ့ Facebook ကအပင်းနေဆိုရှင် like နဲ့အဲ share လေးဟော like နဲ့ comment ထပ်ပြီးသိလို့ရအကြောင်းအရာတွေ comment မှာတောင်းဆိုသွားလို့ရရပါတော့ Facebook ကအပိနေ TikTok အပိရဲ့ဆိုလို့ရှိရင်လည်းတောင်းဆိုသွားလို့ရပါတယ် YouTube ကအပိနေ subscribe လုပ်သွားပေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျ